Ya chicken yogi drozimia alo minglava dine padonya chosene shiku wasula bijo sheyen ne thonde sa le ko konala bain mesane sheyen uzen pyo kede time bono wadwen kala ma mya bodha ye tucha do lekhna ro mya chang go ho pyo me sura လောကမှာဘုရားရဲ့လိုဝင်ထွန်းပေါ်ပေါက်လာခဲ့တာတရားတွေအတွက်သိကိုကံကောင်းတယ်ပြောအောင်ပါဘုရားဘုရားလို့ပြောတာပြောတယ်လို့တော့လွယ်တဲ့ကိစ္စမဟုတ်တယ်လို့အများနဲ့လည်းတူတဲ့ပုဂ္ဂိုလ်မဟုတ်ပါဘူးတိရဒမင်းသားဘုရားနဲ့လောကမှာမွေးလာတဲ့အချိန်ကလေးကနေပြီးတော့ပုံနာတွေ၊ပူရတွေကနေပြီးဖျားလောင်းတော်ရဲ့လက္ခဏာတော်ကိုကြည့်ပြီးတော့ဖျားသမဟောပိစေကဗုဒ္ဓဖြစ်မယ်ဒါဟောခဲ့တာပေါ့နော်။ဟောခဲ့တဲ့အတိုင်းပါပဲ။သောထွေပြီးတရားကျင့်တဲ့အခါမှာသစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်းထင်းကိုယ်တော်တိုင်သိမြင်တော်မူခဲ့တယ်။ဒီလိုနဲ့ဝါဆိုလာပြီးနေမှာဓမ္မစကြာတရားတော်ကိုဟောဝါလာကင်းလုံးတရင်ကြော့ပြီးဆိုတာနဲ့ရစီဂျိုကြွပေါ့လေအဲ့ဒီချိန်မှာရစီဂျိုတတိကြီးစီကိုစီဝိုင်းကစီဝိုင်းကစားနဲ့အလဲလာတဲ့အနာရဘိန်နဲ့တွေ့နာရဘိန်ဟာသောတပတ္တိမေသောတပတ္တိပုဂ္ဂိုလ်ရရှိပြီးတဲ့နောက်သူနေတဲ့နေရာမှာဘုရားရှင်ကိုတဲ့သုံးစီကျင်တဲ့စန္ဒရှိတာကြောင့်ဘုရားရှင်ရှောက်တဲ့အခါမှာပေါ့လေဘုရားရှင်ကလည်းပြောတယ်ဘုရားစာရေးတဲ့အရိယာသူတော်ကောင်းတွေစိတ်ငြိမ်တဲ့နေရာကိုသဘောကျတယ်ပေါ့ဒါကိုသဘောပေါက်သွားတဲ့အနာရဝိညာစေတမင်းသားပိုင်တဲ့ဥယျာဉ်ကိုဝဲပြီးတော့စေတဝန်ကျောင်းတော်ကြီးကိုလှူဒန်းလိုက်တယ်ဒီလိုနဲ့ဘုရားရှင်ဟာတာဝတိမှာရှိနေတဲ့စီတော်အကြောင်းမှာသတင်းသုံးတာပေါ့သတင်းသုံးတဲ့အချိန်ကစပြီးတော့လူတွေလေသိပြီးတော့သဘောကျတာသိကျေနပ်တာတာမန်ပုဂ္ဂိုလ်တယောက်တောင်မှနာမည်ကြီးတဲ့ပုဂ္ဂိုလ်တွေလာပြီးဆိုရင်သဘောကျတာထုံးစံတစ်ခုကိုအခုကနာမည်ပဲရှိရောမကဘူးထူးခြားတဲ့လက္ခဏာတွေပါပါလာတာဘာလဲဆိုတော့ဘုရားရှင်ကသွားပြီးဆိုရင်ကျောင်းကြီးတော်6တွေအလဲကွန်မြူတော့ထွက်နေတာမျိုးဒါတင်မကားဘူးတာမန်လူတွေနဲ့မတူတဲ့လက္ခဏာတွေကဘုရားမှာအမြောက်များတွေ့ရတယ်ဒါကိုထူးခြားတဲ့ဆိုတော့လေလူတွေကလေသိကျဉ်တတ်တာသိသဘောကျတယ်ဒါပေမဲ့ဒီလိုထူးခြားတဲ့လက္ခဏာတွေဘာကြောင့်ရတယ်ဆိုတော့ဘုရားကတခါမှမဟောခဲ့ဘူးပြောလည်းမပြောခဲ့ဘူးကြွားစရာရှိကြွားတယ်ဟောစရာရှိဟောတယ်ဟောတာတော့ဆုံးနေတဲ့ဇုံလှူတယ်ဆိုတာတောင်မှဘလောက်တိအကျိုးများတယ်။သင်္ကန်းတဲ့ဇုံလှူတယ်ဆိုရင်လည်းပဲဘလောက်တိအကျိုးများတယ်ပေါ့။သူများလှုပ်တဲ့ကုသိုလ်နဲ့ပတ်သက်ပြီးရလာမယ့်အကျိုးကိုသာဘုရားရှင်ကဟောကြားခဲ့တာကိုဒီလိုနဲ့တရားကြတော့ရှာနန္ဒာဆုံးခံထွက်တဲ့အချိန်တိုက်တိုက်ဆန်ဆန်ပြတမျိုးလုံးမှရှိတဲ့လူတွေဟာတဲ့တမျိုးတည်းကိုပြောနေကြတာထူးဆန်းတာနော်တိုက်ဆိုင်တာဘလောက်ထိလဲဆိုရင်လွတ်တော်ယုံမှရှိတဲ့လူတွေအစားဒီစကားပဲပြောတာတဲ့။ဘာစကားလဲဆိုတော့အော်ဘုရားရှင်သိထူးခြားတာပဲ။ဘယ်နေရာကြည့်လိုက်ကြည့်လိုက်လက္ခဏာကြီးလက္ခဏာငယ်အပြည့်စုံရှိနေတယ်ပေါ့။ဒါပေမဲ့လေတဲ့ဒီလိုထူးခြားတဲ့လက္ခဏာတော်တွေဘာကြောင့်ရတဲ့ဆိုတာတော့ဘုရားရှင်ဟာတခါမှဟောကြတာမရှိဘူး။တို့တွေဒါနလုပ်တဲ့အခါဒါနအကျိုးဘုရားရှင်အောင်ဟောတယ်ဘလောက်ပဲပြည်စည်းဥစ္စာတည်တည်လေးလှူတယ်ပြောပြောစေတနာသုံးတန်ထက်တန်စွာနဲ့လှူဒန်းပေးကမ်းမယ်ဆိုရင်လူနာနိဗ္ဗာန်သုံးတန်သောချမ်းသာတိရရှိနိုင်တယ်ဆိုတာကိုတော့ဘုရားရှင်ဟောထားတာဒါပေမဲ့ဘုရားရှင်မှာရှိနေတဲ့လက္ခဏာတော်တွေနဲ့ပတ်သက်ပြီးဘုရားရှင်ဟောတာတော့တခါမှမကြဘူးဒါလည်းဟောမှာပဲလေ။တရားရှင်ကသူ့ရဲ့အကြောင်းကိုပြောဖို့အတွက်လောကမှာပွင့်ထွန်းတော်တာမှမဟုတ်တဲ့
လောကလူသားတွေပြောဆိုဆက်ဆံနေထိုင်တဲ့အခါမှာကာယကံဝစီကံမနောကံတွေတန့်ရှင်းစင်ကြယ်ပြီးတော့ကိလေသာကင်းစင်ဖို့ဟာဘုရားရှင်အလုပ်ကိုပြန်ကိုယ်ရဲ့ဘုံကိုအည်သွေးပြီးပြောဖို့ဟာဘုရားရှင်အလုပ်မှာမဟုတ်တာကိုဒီလိုမျိုးပြောနေကြတာကိုရှာနန္ဒာကြားလာတော့သူလည်းသဘောကျမှာပဲသူလည်းသိကျင်မှာပဲတခါမှသာမမေးမိတာအခုမေးရမယ့်အကြောင်းကပေါ်လာပြီကိုဟာဟန်ကြတာဟိဒီလိုနဲ့စွန်ခံပြန်နေဆုံးဖုံးပြီးနေဆုံးဖုံးပြီးတဲ့အချိန်မှာဘုရားရှင်စီကိုသွားပြီးတော့ရှောက်တယ်အရှင်ဘုရားဒီနေ့ထူးဆန်းတယ်ဘုရားဒီပြီးတော့လေမြို့ထက်သွားတဲ့အခါမှာဘယ်နေရာမှာပဲဖြစ်ဖြစ်ရှိတဲ့လူတွေကပြောနေတဲ့စကားတမျိုးတည်းဘုရားပါစကားတွေပြောကြတာတော့အရှင်ဘုရားမှာရှိနေတဲ့လက္ခဏာတော်တွေနဲ့ပတ်သက်ပြီးတော့ဘယ်လိုကုသိုလ်ကံတွေကြောင့်များဒီလောက်ပြည့်စုံတဲ့ခန္ဓာကိုယ်ကိုရရှိထားတာပါလေဆိုတာကိုသူတို့ကပြောနေကြတယ်ဆိုနေကြတယ်ပြောနေဆိုနေပြီးဆိုကြတဲ့ကသိတင်တာပဲပေါ့မနာဘောခန္ဓာကိုယ်ဆိုတာကံကြောင့်ဖြစ်တဲ့ယုံလေကံနဲ့ကင်ပြီးတော့ခန္ဓာကိုယ်ဆိုတာဖြစ်เสียအကြောင်းမရှိဘူးဝိညာဏပစ္စယနာမရူပံကိုပြန်ဒါပေမဲ့နာမ်ကိုကြတော့ဘယ်သူမှမမြင်ဘူးလေရုပ်ကိုကြတော့မြင်ကြဒါကိုပြန်ကောင်းဝန်စားကျေဆုံးတိုက်တဲ့နေရာကိုကြည့်လိုက်ရုပ်တယ်ရောတယ်ဆိုတာမရှိသလိုနောက်ထပ်ထပ်ဖြစ်ရမယ်ဆိုတာမရှိဘူးလောကမှာလူတွေဥပမာဆိုကြပါဆိုမျက်ခေါမွေးဆွဲကြတယ်နှာခမ်းညဆိုကြတယ်ဆွဲတော့ကတော့ကိုယ်အနေကိုပြေးပြီးလှပြီးထင်းတာဒါပြန်မှန်ကြည့်လိုက်တဲ့အခါမှာသုံးဖို့သူများကိုယ်ကိုကြည့်ပြတဲ့အခါမှာဆိုရင်ဟိုအနေဟိုအန်လေးလိုဖြစ်ဒီဟာလေးလိုဖြစ်ဩပြီးတယ်ဆိုတာမရှိဒါတည်းမကံဘူးမကျွမ်းကျင်မနဲ့ဆွဲပြီးဆိုရင်ပိုသွားတာမျိုးအဲဆိုရင်ဖြစ်ရပြန်ရောဩအပိုလိုဆိုတာလောကမှာရှိတဲ့သရဝတွေကြုံနေကြအတွေ့အကြုံတစ်ခုပေါ့အခုဘုရားရှင်ရဲ့ခန္ဓာကိုယ်မှာစပင်းစခြေသေးဆုံးပြောရမှာပေါ့ကောင်းစခြေဆုံးတိုက်တဲ့နေရာကိုကြည်လိုက်တဲ့ရုပ်တွေရောတယ်ဆိုတာလည်းမရှိသလိုပိုတယ်ဆိုတာလည်းမရှိဘူးဒါကိုသိတဲ့ဘောကြတဲ့လူတွေကနေတော့စကားနေနဲ့ထုတ်ပြောတာမဆန်ဘူးအဲ့ဒါကိုရှာနာရပြောတော့ဒါဆိုရင်တော့ငါပြောဟောပြရတော့မှာပေါ့ခန်းခန်းခန်းဇေတဝန်အကြောင်းမှာရှိနေတဲ့သံဃာအားလုံးကိုဆုလိုက်ကွာတဲ့ပမာရပြောပြောနေတယ်ဓမ္မယုံပေါ့နော်ဓမ္မယုံဆိုတာရူပောင်တတ္တကန္နာရတ္တယုံကိုရတ္တယုံဖောထပံကိုပယ်ပြီးတော့တရားကိုပဲအောင်ပြုတဲ့နေရာကိုဓမ္မယုံလို့ခေါ်တယ်နော်တာတိပိသဖြစ်မှာပေါ့အာယုံ၆ပါးရှိတာကိုနော်အဲဒါကြောင့်ယောဂီတွေကလည်းပဲကျောင်းတွေမှာရှိနေတဲ့ဓမ္မယုံရောက်ပြီးဆိုရင်တတိတာထားပြီးတော့ပြုရူပောင်တတ္တကန္နာရတ္တယုံဖောထပံကြောင့်ပြောလို့မရဘူးတရားကြောင့်ပဲပြောအခုတိဇေတဝန်ကျောင်းတော်ကြီးမှာလေဘုရားရှင်လက်ထက်ကတရားဟောဟောခဲ့တဲ့ဓမ္မယုံရှိနေစေပါပဲတစ်ခေါက်တစ်ခါလောက်တော့ရောက်အောင်သွားပြီးတော့ကြည်ညိုကြည်စမ်းပါစာထဲပေးတဲ့ဘုန်းကြီးပါဇက်ထဲမှာရှိတဲ့စကလုံးတွေစာသားတွေဟာတကယ်လက်ရှိရှင်သန်နေခဲ့ပူးတယ်ဆိုတာကိုတွေ့ရပါလေတန်ခါတွေစုံသွားတဲ့အခါမှာဘုရားရှင်ကနေပြီးတော့ယန္တုခေါ်လိုက်တယ်ယန္တုခေါ်တဲ့ဆိုတာအတိတ်တိုင်းပဲဗျာတရားဟောတော့မယ်ဂီယုစိုက်ကြလို့ပြောတာ ਨੇ တူတူပဲမှန်တာပေါ့ဘာလို့မှမမသိဘူးဆိုရင်ကိုလို့ကွာလှုပ်ချင်တတ်တဲ့စိတ်ကလူတွေမှာရှိတယ်ပြီးတော့အတွေးတွေလွန်နေတတ်တယ်ကိုလှုပ်ချင်တာလှုပ်တယ်ဆိုတာမရှိရအောင်အတွေးလွန်တယ်ဆိုတာမရှိရအောင်ဘုရားရှင်ကယန္တုလို့ခေါ်လိုက်တဲ့အခါမှာယန္အာလုံးကနေပြီးတော့ရှင်ဘုရားထူတာပေါ့လေဒီကွယ်ဒီနေ့တရားလေးဟောစရာရှိတယ်တခြားမဟုတ်ပါဘူးတဲ့ဗုဒ္ဓမှာပါလာတဲ့လက္ခဏာတော်နဲ့ပတ်သက်ပြီးဟောမှာလောကမှာကွာတဲ့ယောက်ျားမြန်လို့ခေါ်တယ်မဟာပုရိသယိုယိုပုရိသမဟုတ်ဘူးယိုယိုသာမန်လူသားမဟုတ်ဘူးမဟာပုရိသမြင့်မြတ်တဲ့ယောက်ျားတွေမှာတဲ့လက္ခဏာ32ခုပါတတ်တယ်အ
အဲ့ဒီ32ပါသောလက္ခဏာပါလာပြီဆိုရင်နံပါတ်1လူဘလူလောကမှာပဲပြောနေမယ်ဆိုရင်တော့ဒါစကြဝဠာမင်းဖြစ်မှာပေါ့စကြဝဠာမင်းဆိုတာတဲ့လေကျွန်းတမင်းမို့စကြဝဠာတခုခေါ်တာပေါ့လေအရှိကျွန်းအနောက်ကျွန်းတောင်ကျွန်းမြောက်ကျွန်းကျွန်းကြီးလေးကျွန်းကိုတဲ့တရားနဲ့အညီမင်းပြတဲ့ဘယင်ကြီးပေါ့တဲ့အော်အော်စရာနော်ဘသူကမှဘယင်ခန်းစရာမလိုပဲနဲ့အော်တိုဘယင်တွေပေါ့လေသူကကံကောင်းတဲ့ပုံကိုယ်တွေဆိုတော့လူတိုင်းလူတိုင်းကိုကမြင်တာနဲ့ဆရာပြစ်တတိယပြစ်လူကြည့်ပြစ်ခတ်မြင်တာဒါတည်းမကားဘူးလေကျွန်းတမင်းမှုဆိုတော့နေရမဟုတ်ဘူးဗျအဲ့လိုမျိုးစကြမင်းဖြစ်လာပြီဆိုရင်တဲ့စကြမင်းမှာစကြရဏ9ပါးပေါ်လာလိမ့်မယ်တဲ့ပါတွေ့လဲဆိုတော့တဲ့စကြယရဏစကြယရဏဆိုတာလိုတဲ့နေရာကိုအထိတ်မရွေသွားလို့ရတဲ့ယရဏမျိုးမိသားစုလည်းတင်သွားလို့ရတယ်။အိုးဘယ်လောက်ထိလဲဆိုရင်သူ့ရဲ့အဆောင်ရှောင်းအားလုံးကတင်သွားလို့ရတယ်။အခုခေတ်ဆိုတော့လေကြီးတူလို့ပေါ့နော်။အော်အမေရိကမှာဆိုရင် Air Force 1ဆိုတာမျိုးအဲ့မှာရုံတွေဘာတွေအကုန်လုံးထိုင်လို့ရတာဒါစကြယရဏစကြမင်းရဲ့လက်ထက်မှာကြတော့စကြရဏတမျိုးဖြစ်မှာပေါ့နော်ဦးဇင်းတို့မြင်လဲမမြင်ဘူးလीစာထဲမှာပဲကြာခုတာ哦ပြီးတော့စင်ယရဏတဲ့ပြီးရင်မြင်ယရဏပြီးရင်ဗရမယယရဏပြီးရင်မိမယရဏပြီးရင်တထေးယရဏပြီးရင်သာကြီးယရဏတဲ့အိုးနိုင်ငံနဲ့လူမျိုးတွေပြေးပြေးစုံတဲ့ယရဏတွေပဲအဲ့ဒီမင်းကြီးဟာတဲ့တတ်တာဖြတ်တာလုံးเสียမလိုပဲနေအလိုလိုနိုင်ငံတကာနေရာတကာလာပြီးတော့အရှင်မင်းကြီးကျွန်တော်တို့ကိုအုပ်ချုပ်တော်မူပါအရှင်မင်းကြီးကျွန်တော်တို့ကိုအုပ်ချုပ်တော်မူပါလို့ပြောကြတာနော်ငါတို့ကမင်းတို့ကိုအုပ်ချုပ်မယ်ပြောတာမဟုတ်ဘူး꽈တာကိုဗျလက္ခဏာ32ပါးပါတာကိုအဲ့ဒီလောက်ထိဘုံကံကြီးမာတယ်တဲ့တကယ်လို့များတဲ့လူဘဝလူလောကမှာမနေပဲနဲ့ renunciation ခေါ်မှာပေါ့နော်သာသမီဇနီးမယားရေစီအဥ္စာယရဏအားလုံးကိုစွန့်ပြီးတော့တရားတော်ကျင့်မဲ့ဆိုတော့ဖြည့်စရာတစ်ခုပဲရှိတယ်အဲ့ဒါကတော့သမ္မာသမ္ဗုဒ္ဓဖြစ်မှာပဲဒါအောင်ကြည့်တော်အပြည့်ဖြစ်စေကဗုဒ္ဓတွေမှာလည်းပဲ32ပါသောလက္ခဏာမပါတာသိကြတယ်ဒါကြောင့်မို့ပဲဖြစ်စေကဗုဒ္ဓအလောင်းတွေကြည်ပါလားတချို့ဆိုရင်စင်သားလေးတွေလယ်လေးလုံးရင်နဲ့စကြဝဠာမင်းဖြစ်သွားတာရှိတယ်တချို့ကြတော့လည်းဘင်းတွေညီမျှမှုလုံးဝမရှိဘူးဒါပေမဲ့သမ္မာသမ္ဗုဒ္ဓဖြစ်မဲ့ပုဂ္ဂိုလ်တရားဟာဘယ်လိုနည်းနဲ့မှအောက်တန်းကြတဲ့ဘဝနဲ့လာလို့မရဘူးဗျ။ဘာဖြစ်လို့ဆိုပါလာတဲ့လက္ခဏာကအစတန်းမြင်မာလုံတာကိုနော်ဒါလေးကိုစဉ်းတို့ကောက်ချက်ချလို့ရတာပေါ့။အဲ့ဒီပုဂ္ဂိုလ်ဟာတောထွက်ပြီးတရားကျင့်မဲ့ဆိုတော့သိကြပါလေ။တမ္မာတမ္ဗုဒ္ဓဖြစ်မှာပါပဲတဲ့။အဲ့လိုမျိုးဖြစ်เสียနှစ်ခုပဲရှိတဲ့32ပါးသောလက္ခဏာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေအဲ့ဒီပုဂ္ဂိုလ်တွေမှာရှိနေတဲ့32ပါးသောလက္ခဏာဆိုတာဘာတွေလို့ထင်ပါသလဲ။ဟုတ်တယ်လေ။ဘုရားရဲ့ခန္ဓာကိုယ်မှာမြင်သိတာပဲမြင်ကြတာကိုတချို့အစမမြင်ရတာအများကြီးရှိတယ်။မသိရတာအများကြီးရှိတယ်။ဒါကြောင့်ဘုရားရှင်ကနေပြီးတော့32ပါးသောလက္ခဏာတော်များကိုပရမဆုံးအကျဉ်းဟောပြတယ်။ရလာတဲ့အကျိုးတရားကိုသိတံပြောတဲ့ပေါ့နော်။ပြီးမှဘာကြောင့်ရတယ်ဆိုတာကိုကထဟောပေးတယ်ပရမဇွန်ကျင့်နေတဲ့ဥစ္စာ32ပါးသောလက္ခဏာကိုပြောပေးမှာပေါ့နော်နံပါတ်1တဲ့ခြေဘွားညီးနေတာကိုခြေဘွားကိုကြည့်ပါညီညာမှုမရှိပါဘူးယူဖို့တိုက်ထားတဲ့တေတံပြားလေးလိုပဲအာလုံးညီအဲ့ဒီခြေဘွားကိုကြတော့ဘယ်သူမှမြင်ဖို့တာမဟုတ်ဘူးဘုရားရှင်လမ်းလျှောက်တာတော့တွေ့တာပေါ့
ဒါမဲ့ခြေဘွားကိုဘယ်သူမှမြင်ဘူးမှာလဲဘယ်သူကခြေဘွားကိုလှမ်းပြီးကြည့်ဘူးမှာလဲမမြင်တဲ့အရာကိုပါဘုရားရှင်ကစာဟောပြီနံပါတ်1ယောက်ျားမြတ်တို့ရဲ့လက္ခဏာထဲမှာခြေဘွားညှိနေတာတဲ့နံပါတ်2အဲ့ဒီခြေဘွားမှာအကန့်တစ်ထောင်ပါတယ်တဲ့အဲ့အကန့်တစ်ထောင်ကလည်းပဲစစ်ကြာတစ်ထောင်ပဲအဝိုင်းလေးတွေဖြစ်နေတာပေါ့နော်စစ်ကြာဆိုတာမြင်ဘူးပါတယ်ဓမ္မစကြာလို့ပြောပြီးဆိုရင်အဝိုင်းလေးနဲ့ပေါ်ပြန်လေးရှိတယ်မလားကိုယ့်ခြေထောက်မှာကိုယ်ပြန်ကြည့်ပေါ့အဝိုင်းပါလားမပါလားဆိုတာအကန့်တစ်ထောင်ရှိတယ်တဲ့အဲ့ဒီအကန့်တစ်ထောင်ထဲမှာပြည်စုံတဲ့စဝန်လေးတွေပေါ်တယ်ပါနေတယ်ပေါ့ဗျာဒါဆိုရင်စဝန်ပေါင်းတစ်ထောင်ပဲနော်ပြီးတော့နံပါတ်3တဲ့ဘုရားရှင်ရဲ့ခြေဖနှောင့်ဟာရှိတယ်ကိုယ့်ရဲ့ခြေဖနှောင့်ပြန်ကြည့်ပေါ့နော်ဖနှောင့်ပြန်ကြည့်ရင်သိတာပါတယ်နံပါတ်4တဲ့ရှည်တဲ့လက်ချောင်းလေးတွေရှည်တယ်ပြီးတော့နံပါတ်5နုညံ့နုနယ်တဲ့လက်ပွားခြေပွားရှည်တယ်တဲ့နုနေရောကြည်လန်ပြီဆိုရင်လေအိုးထီရဲ့ဆရာမရှိလောက်အောင်ကိုနုညံ့တာပေါ့နော်လက်တွေခြေတွေကိုပြောတာလူတွေမှာကြားလို့မဟုတ်ဘူးခြေတော့တော့ကျန်တာမှန်ပဲနင်းနေတာကိုပြောမှာပေါ့အရှင်ပြရေခြေတော့နင်းနေတယ်ဆိုတော့လေကျမ်းမှာပါပဲပေါ့အိုးအကြောင်းတရားပြောရင်ပေါ်လာပါလိမ့်မယ်ဘာကြောင့်လဲဆိုတာပြီးတော့ဖမြက်မြစ်တဲ့ခြေရှိတယ်တဲ့ဖမြက်မြစ်တဲ့ခြေတော့ရှိတယ်တဲ့ပြီးတော့နံပါတ်6တဲ့အင်းဒီသားကောင်ရဲ့တလုံးမြင်ကောင်းလို့တလုံးမြင်ကောင်းရှိတယ်တဲ့ထူဆန်းတာပေါ့နော်နံပါတ်9တဲ့မကိုင်းမညော့ပဲရပ်ပြီးတော့လက်နှစ်ဖက်နဲ့တဲ့ဒူးကိုကင်လို့ရတယ်နော်ကင်စရာမလိုဘူးကုန်းစရာမလိုဘူးကိုကတော့အဲ့လိုမဟုတ်ဘူးနော်ဒူးကိုထီဖို့ဆိုရင်ညွတ်ကိုညွှန်းသေးတာလက်ကတူတာကိုဘုရားရှင်ရဲ့လက်ဟာရှည်တာမို့လို့ညွှန်းစရာမလိုကင်စရာမလိုပဲနဲ့ခြေထောက်မှာရှိနေတဲ့ဒူးကိုကင်လို့ရပါတယ်နော်ဘာကြောင့်လဲဆိုတာကိုတော့တဖြည်းဖြည်းသိရမှာပေါ့လေနံပါတ်10တဲ့အိမ်နဲ့လွှမ်းထားတဲ့ပရိသတ်နာမည်ရှိတယ်တဲ့နံပါတ်17တဲ့အသားရောင်ဟာရွှေရောင်တောက်နေတယ်အသားရည်မှန်တယ်များရွှေနဲ့ပဲတူတယ်စဉ်းစားပါကြည့်ဘာမှလို့ရှင်းမလို့ရွှေရောင်တောင်းနေတယ်ရွှေနဲ့တူတယ်တချို့ကရွှေရောင်ဆင်းရှိပြီမဲ့အသာရွှေနဲ့မတူတဲ့အတွက်အချင်းပြေခြောက်ကတ်သွားတာတည်းအခုအဲ့လိုမဟုတ်ဘူးအသားကိုကရွှေနဲ့တူတာမဟုတ်လို့အရေးကလည်းရွှေဆင်းဖြစ်နှင်းနေတာเนาะမတူဘူး꽈တယ်꽈တယ်တော်တော်လေး꽈တယ်ပြီးတော့ဆက်နှင်းတဲ့ချောမွေးတဲ့အသားရည်ရှိတဲ့အတွက်တဲ့အငင်းကြီးလုံးဝမရှိဘူးကြီးဆိုတာမတင်ဘူးတဲ့အမိုက်ဆိုတာမကပ်ဘူးတဲ့ဘလောက်ပဲသေးငယ်တဲ့အမိုက်လေးဖြစ်နေပါစေဖျားရှင်ရဲ့ခန္ဓာကိုယ်မှာကတ်တယ်ဆိုထုံဆန်းမရှိဘူးနော်အခုစနေတိရှိသွားပြီကိုယ်မှာတစ်ခုမှမရှိဘူးမဆမ်းဘူးလေမဆမ်းဘူးနော်ဒါအကျိုးပြောတာရှိသေးတယ်အကြောင်းပေါ်လာရင်တော့အော်ဟုတ်တာပေါ့ဖြစ်တင်တာပါပဲလေလို့သိရမှာပေါ့နော်နံပါတ်73နဲ့မွင့်ညင်ပေါ့မှန်တယ်မြမွင့်ညင်တပင်စီပဲရှိတာတဲ့အပိုးဆိုတော့လုံးဝမရှိဘူးတဲ့အဲမယုံရင်တော့ကိုယ့်ကိုကြည့်ပေါ့နော်ကို့မှာလည်းမွင့်ညင်ပေါ့ရှိတာပဲလေဒါကြောင့်ချွေးထွက်လာတာကိုဗျပြီးတော့74ဖျားရှင်မှာရှိနေတဲ့မွင့်ညင်ရောအမွှေးရောပေါ့နော်ထူးထူးဆန်းဆန်းตัวเลียเยลဲပြီးတော့အပေါ်ကိုကော့တက်နေတာတဲ့အမွှေးတွေအောက်ကိုငုံနေတာမရှိဘူးတဲ့ဥပမာပြောရမယ်ဆိုရင်ဖះကိုမော်ပူးတဲ့လူလိုပေါ့ဖះကိုငုံပြီးဘယ်သူကဖူးမှာလဲဖះပူရင်ဖះမျက်နှာလေးကြည့်ပြီးပူတာပေါ့ဒီလိုပါပဲတဲ့လူတွေကဖះပူးတယ်လို့ပဲတဲ့အမွှေးတွေကလည်းပဲဖះမျက်နှာကိုကြည့်တဲ့ပုံစံနော်အောစရာပေါ့လေပြီးတော့နံပါတ်15တဲ့ခန္ဓာကိုယ်ဟာတဲ့မြန်မာမင်းရဲ့ခန္ဓာကိုယ်လို့ဖြောက်မှန်းနေတာ။ကိုယ့်ရဲ့ခန္ဓာကိုယ်ကိုပြန်ကြည့်ပေါ့နော်။
ကိုယ်ကိုယ်နဲ့ကုံကုံလေးနေတာမတူနံပါတ်16တဲ့အရက်ခုနှစ်ပါးမှာအသားတွေဖြိုးမောင်းနေတယ်နံပါတ်19ခြေသေးရဲ့ခန္ဓာကိုယ်ရှေ့ပိုင်းနဲ့တူတဲ့ခန္ဓာကိုယ်ရှိတယ်တဲ့နံပါတ်18လက်ပြင်နှစ်ခုရဲ့ကြားမှာတပြင်းနဲ့ညီပြီးတော့ပြေးဖြိုးတဲ့ကြောပြင်ရှိတယ်ဥစဉ်တားမှန်ကြောပြင်ကြည့်လိုက်မညီဘူးအကစားဆိုတဲ့ပုံကိုယ်လေးဆိုရင်ပိုသိတာတယ်လုံးဝမညီဘူးအသားကြီးဘူတီဘူတီထွက်နေတာဖျားမိုက်လို့မရှိဘူးเนาะပြေးဖြိုးတဲ့ကြောပြင်ရှိတယ်ညီးနေတာပြီးတော့နံပါတ်19ညောင်မင်းလိုပဲညောင်မင်းဝုန်းဆိုရင်အိုးတချို့နေရာဒေသမှာညောင်မင်းဆိုရင်ဝိုင်းဝန်းပြီးတော့နေတော့လေကြည့်ရတာသိကောင်းတာပဲဒီလိုပါပဲတဲ့ညောင်မင်းဝုန်းလိုကိုရှိတယ်တဲ့ဖျားရှင်ရဲ့အလံဟာကိုရဲ့အယံမြင့်တလောက်ရှိသလိုကိုရဲ့အယက်အမြင့်ဟာလည်းပဲတလံကွတိပါပဲတဲ့ပိုတယ်လို့လည်းဆိုတာမရှိပါဘူးတဲ့ပြီးတော့20ညင်ညာတဲ့လုံဝန်းတဲ့လေဘင်းရှိတယ်တဲ့လေဘင်းဟာညီပြီးတော့လုံလုံးလေးနေတာเนาะ21အရာတော်ကိုစောင့်နိုင်တဲ့သိကောင်းမြတ်တဲ့အကျော်ရှိတယ်ဒါကြောင့်ပဲဒိုကရစီယာ6နဲ့ကျင့်ထားတာမှန်ပြီမဲ့စုပ်ပြတ်နေတဲ့ခန္ဓာကိုယ်ကခဏစားတာနဲ့ပြည့်ပြည့်သွားတာဒါပဲเนาะဘာကြောင့်လဲဆိုတာကိုအကြောင်းအပြချက်လာမှာပေါ့เนาะပြီးတော့22တဲ့ဘုရားရှင်ရဲ့မိဟာချက်သေးမင်းရဲ့မိနဲ့တူတယ်တဲ့23သွား40ရှိပါတဲ့24သွားတဲ့အားလုံးဟာညီးနေတာ25ကျဲတဲ့သွားတစ်ချောင်းမှမရှိစိနေတာပေါ့နော်ပြီးတော့26ဆွဲတော့၄ချောင်းပါတယ်ဆွဲတော့၄စုပေါ့လေဒီလိုပဲပြောရမှာပေါ့ပြီးတော့နံပါတ်29ကြီးမားရှည်လျာနုညံ့တဲ့ရှာရှိတယ်နော်ဒါဘာရီဆရာကြီးကမိတယ်မိကုန်းနဲ့မှလည်းပါဘူးပါတယ်နော်ကြည်မာရှိလေယာနုညံ့တဲ့ရှားရှိတယ်တဲ့ပြီးတော့28ယမမင်းအတန်နဲ့တူတဲ့အတန်ရှိတယ်ဥပမာပြောဆိုကရဝိတ်နှစ်တန်လို့ပေါ့ဒါတူပြီးမှဆိုရင်သိအတရာတဲ့အတန်မျိုးပြီးတော့29တဲ့အလွန်ညိုတဲ့မျက်လုံးရှိတယ်မျက်လုံးကညိုဆင်းနေတာပေါ့လေပြီးတော့30နွားငယ်မျက်တောင်နဲ့တူတဲ့မျက်တောင်ရှိတယ်အော်ကောနေတာဒါကြောင့်လူတွေလေမြေတောင်တို့တတ်ကြတာမလားမပါလို့အတူတတ်တာပေါ့ပိုင်တက်เสียမှာမလို့တာပြီးတော့30နဲ့ဒေးနှစ်ပူနှစ်ခုရဲ့ကြားထဲမှာဖြူဖွေးပြီးတော့အုံလုံးမွေးရှင်တော်ခေါ်တဲ့အမွေတစ်ချောင်းပေါင်နေတယ်အဲ့ဒီမွေးရလဲပဲအံဩเสียပဲခွေးပြီးနေတာดาวรอซินโนบมาหลูမျိုးတွေဖရားရေမျက်နှာကြည့်ရင်မြင်ဖို့မှာပေါ့เนาะပြီးတော့32တဲ့ဖရားရှင်ရဲ့တင်းကျင်ခေါင်းဟာတဲ့တင်းကျင်ဆင်ထားတယ်လို့ခေါင်းရှိတယ်ဒါကြောင့်မို့မြင်တဲ့အခါမှာဘူလေးလို့မြင်တာပေါ့เนาะဆန်ဆူလေးလို့မြင်ရတာတချို့ကအပေါ်မှာဘူးတင်တာတင်တာမဟုတ်ဘူးဒါသူရဲ့လက္ခဏာပဲเนาะအလုံး32ပါရှိတယ်ဒီ32ပါနဲ့ပတ်သက်ပြီးဘာကြောင့်ရတဲ့ဆိုတာကိုဘုရားရှင်ဟာယဟန်သံဃာများကိုတစ်ခုစီတစ်ခုစီဘယ်လိုကုသိုလ်အကြောင်းတရားတွေကိုလုပ်ခဲ့တဲ့အတွက်ဒီလိုအကျိုးတွေကိုရတာအကြောင်းတစ်ခုအကျိုးတစ်ခုပဲဘိုလ်လည်းမဘိုးဘူးလို့လည်းမလို့ဘူးเนาะအခုစုစုပေါင်း32ပါသောလက္ခဏာကိုအကြံမြင်သိသွားပြီခန္ဓာကိုယ်မှာပါလာတဲ့32ပါသောလက္ခဏာတော်ဟာအကျိုးတရားတွေပါဒီအကျိုးတရားနဲ့ပတ်သက်ပြီးဘာကြောင့်ရတဲ့ဆိုတာကိုတော့ဦးဇင်တို့ဒုတိယပိုင်းမှာဟောပေးတာပေါ့နော်အခုကတော့ဒီတဲ့အတိုင်းပဲဦးဇင်တို့ဥပဒရင်းဒီလာယူတဲ့သူတော်ကောင်းတွေဟာဒါတနင်္ဂနွေနေ့မို့လို့အဆင်ပြေသေးတာတနင်္လာအင်္ဂါနဲ့သွားကြုံပြီးဆိုရင်ယုံသွားရင်ဥပုပ်ယူတဲ့ပုံပုံလေးရှိတယ်။
ပမာနိုင်ငံကပဲဥပိုးယူတာမဟုတ်ဘူးနိုင်ငံကလည်းဥပိုးယူတာဖြစ်တဲ့အတွက်ဦးဇင်းတို့တရားဟောတဲ့အချိန်လေးကိုတော့ကန့်သတ်ခြင်းနဲ့ဟောရတာပေါ့နော်ဒီနေ့ကနည်းနည်းလေးရှင်းလို့ရသေးတယ်တနင်္ဂနွေနေ့ကိုတကူတော့ရှိတာပေါ့တကဘာလုံးကတနင်္ဂနွေနေ့ကိုပဲဥပိုးနေ့ပြသတ်မှတ်ပေးတော့တမျိုးပေါ့နော်ဒါဆိုဆိုတရားကိုစိတ်ချဟောလို့ရတာပေါ့အခုမှတ်ထားပေးပါစုပေါင်း32ပါးသောလက္ခဏာမမှန်မိဘူးဆိုရင်တော့ YouTube မှာပြန်ပြီးတော့နာယူပေါ့လေတကယ်လို့များကိုကိုတိုင်ဖတ်ချင်တယ်ဆိုရင်တော့ပါတိကဝက်လက္ခဏာသုံးဆိုတာရှိပါတယ်เนาะဖះရှင်ကိုတိုင်ဟောထားတာပါဘာမှလွဲเสียဘာမှမှားเสียအကြောင်းမရှိပါဘူးဒါကြောင့်မို့ခန္ဓာကိုယ်ပြည့်စုံမှုဆိုတာအကြောင်းပဲဖြစ်လာတာမဟုတ်ပါဘူးအကြောင်းနဲ့ဖြစ်လာတာဦးဇင်းတို့ကလေအကြောင်းတရားမသိတဲ့အတွက်အကျိုးကိုမျှော်ကုတ်တဲ့စိတ်နဲ့ရလေမလားရလေမလားဆိုပြီးတော့မျှော်ရင်းနဲ့အထင်ကြီးကုန်ပြီးတော့ဘာမှမရဘဲနဲ့အဆုံးသတ်သွားတယ်မြည်ခွေးလို့ပါပဲဒါဘုရားကိုယ်ကဥပမာပေးထားတဲ့ဥပမာရှိတာကိုရန်တို့ရန်တို့နဲ့မျှော်ကိုးနေတဲ့မြည်ခွေးဟာအထင်ကုန်ပြီးတော့မောင်းတဲ့အချိန်ရောက်တဲ့အခါမှာကြားစာမိသွားတယ်လို့ပါပဲတဲ့အကြောင်းကိုမလို့ပဲနဲ့အကျိုးကိုမျှော်ကိုးမျှော်ကိုးရင်းနဲ့သေမင်းရဲ့လက်ချက်မိသွားတဲ့လူသားတွေဟာကြားစာမိတဲ့မိခွေးလို့ပဲနော်ဒါကြောင့်မိုးစင်းတို့ကအကျိုးမျှော်ကိုးတဲ့ဆိုရင်အကြောင်းကိုကောင်းလို့ဖို့မမေ့ကြပါနဲ့အကြောင်းကောင်းရင်အကျိုးကမလို့ခြင်းမတန်တာလည်းပဲရလာမှာပါပဲဘာကြောင့်လဲဆိုတော့လှုပ်ထားတာကိုလှုပ်ရင်ရမှာပဲဒါဗုဒ္ဓဝါဒမှာကမ္မဝါဒီကံကိုပဲအတိအကပြောလို့ရှိတယ်ကံဆိုတာလှုပ်ဖို့ပြောတာကိုနော်တောင်းနေုံနဲ့ပြတာမဟုတ်ဘူးတောင်းလဲတောင်းလှုပ်လဲလှုပ်လှုပ်လဲလှုပ်တောင်းလဲတောင်းဒါဆိုရင်မြန်တာပေါ့လေနော်ဒါကြောင့်တရားချစ်ခင်သူတော်စင်များအနေနဲ့မိမိတို့ဘဝရှင်သန်စဉ်ကာလမှာဗုဒ္ဓဟောကြားမြတ်တရားများကိုကျင့်ကြံကြိုကိုဘဝများအားထုတ်ပြီးတော့ဒေသလေးပါမြတ်တရားကိုပိုင်းခြားထင်းထင်းသိမြင်ကားဘုရားစာရှိတဲ့အရိယာသူတော်ကောင်းများမြဲမောက်ပြုရာဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမြဲမောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းသာဓုဒီအချိန်ကယောဂီသူတော်စင်များအားလုံးကိုစိတ်အေးကဘေးရန်ကွာ၍ဝမ်းသာရကချမ်းသာကြပါစေကျတော့ပြလဲချမ်းပါစေ